ယေရှုသည်ဝိညာဉ်တော်နှင့်ပြည့်ဝလျက်ဂါလိလဲနယ်သို့ပြန်လာတော့အခါကိုရောနှင့်ပတ်သက်သောသတင်းသည်ထိုဒေသဝန်းကျင်တစ်ခုလုံးသို့ပြန့်နှံ့သွားလေ။ကိုရောသည်သူတို့၏ဝတ်ပြုစည်းဝေးကြောင်းများတွင်တုန်သင်တော်မူရာလူအပေါင်းတို့သည်ကိုရောဤဘုန်းတော်ကိုချီးမွမ်းကြ၏။ထို့နောက်ကိုရောသည်မိမိကြည်ပြင်းရာနာဇရက်မြို့သို့ကြွားတော်မူ၏။ဥပုံနေတွင်မိမိပြုလိရှိသည့်အတိုင်းဝတ်ပြုစည်းဝေးကြောင်းသို့